Hello, Minglaba. Merry Christmas and Happy New Year to you all. ဒီညမြန်မာလုံဆိုင်ရာအသင်းတော်ပေါင်းစုံစွတ်တောင်းရရကော်မတီကနေပြီးတော့မှဥဆောင်ခြင်းပါတဲ့ညဝပြုကိုကိုွယ်ချင်းအစီအစဉ်ကြားရောက်ပြီဖြစ်တဲ့အတွက်ကြောင့်ကျမတို့အားလုံးအတူတကွရှိတဲ့နေရာကနေပြီးတော့မှအသက်ရှင်တဲ့ဘုရားသခင်ကိုကိုကိုွယ်ဝတ်ပြုကြရအောင်ရှေးဥစာပနာမကျမ်းချက်တစ်ပိုက်ကိုဖတ်ပါမယ်။ဟေရှာယအနာဂတ်ကျမ်းအခန်းကြီး43အငယ်19ကြည့်ရှုလို့အမှုတစ်ကိုငါပြုမည်ယခုပေါ်လာလိမ့်မည်သင်တို့သည်အမှန်သိမြင်ရကြလိမ့်မည်အကယ်စင်စစ်တောင်းနိုင်လန်းကို၎င်းလွင်ပြင်၌စီသောရေကို၎င်းငါဖန်ဆင်းမည်အခုချိန်မှာကျမတို့သာသောဆံမြဆန်နှစ်ကနေပြီးတော့မှအဖွင့်ဆွတ်တောင်းခြင်းအပြင်ဦးဆောင်သွားမှာဖြစ်ပါတယ်ကျွန်တော်တို့အားလုံးသူတကွာဆောင်ကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောဖဖျားတခင်ဒီနေ့ဒီချိန်၌ကိုဖျားတခင်ပေးတဲ့သူဝေကျူးစတမာဤဆောင်းချင်းစီစဉ်ကိုပြင်ဆင်ပေးတော်မူသောဖျားတခင်သူဝေကျူးစတမာဤဤညနေခင်းစီစဉ်မှာကြာနာရမယ်ဂုဏ်တော်ချီးမွမ်းတန်များငကဘတော်မြတ်များတရားဒီနိုင်မြတ်များတို့ဖျားတခင်သူဝေကျူးစတမာဤတရှင်တော်ဝိညာဉ်တော်လွတ်စွာလွတ်တော်မူပါဤစီစဉ်မှာရှိသောအရှင်သမားတို့၎င်းနောက်မန္တလေးကဦးဆောင်ချက်မဲ့သူအေးဆိုင်မှာလည်းဖျားတဲ့ခင်ကောင်းကြီးပေးနာမှုပါပောင်းချက်မဲ့သူမြအေးဆိုင်မှာလည်းဖျားတဲ့ခင်ကောင်းကြီးပေးနာမှုပါဖျားတဲ့ခင်ဆက်လက်ပြီးတော့မှဝိညာဉ်ခွန်အတိုးပွားစေတော်မူပါမိမြ Wi-Fi လိုင်းများအင်တာနက်လိုင်းများကိုလည်းဖျားတဲ့ခင်လက်တွေအပိုင်ဖျားတဲ့ခင်အစီအစဉ်အဆက်လက်ဆုံးတိုင်အောင်ဖျားတဲ့ခင်ပါရှိပေးနာမှုပါတခင်ရှိဖျားနာမနိုင်ဆောင်စကပါဤအာမင်ဆက်လက်ပြီးတော့မှချီးမွမ်းခြင်းအပြင်အသက်ရှင်တဲ့ဘုရားသခင်ကိုကိုးကွယ်ကြရအောင်ချီးမွမ်းကိုးကွယ်ခြင်းထဲမှာကျမတို့အားလုံးအတူတကွရှိတဲ့နေရာကနေပြီးတော့မှပါဝင်ဖို့လဲဖိတ်ခေါ်ပါရယ်အခုချီးမွမ်းကိုးကွယ်ခြင်းကိုဦးဆောင်ဖို့အတွက်သားတွေအားလုံးကိုယေရှုနာမ၌ဖိတ်ခေါ်ပါရယ်အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့ခွန်တော်ချီးမွမ်းခြင်းအဖြစ်အစီအစဉ်ကိုဆက်ပြီးပွင့်ရတဲ့ဖြစ်ပါတယ်။ဒါဆိုလို့အားလုံးတို့ကချီးမွမ်းနိုင်ပွင့်ရတဲ့သခင်ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီနေ့ဟာဆိုလို့ရှိရင်2021ရဲ့နောက်ဆုံးသောနေ့ဖြစ်ပါတယ်။မကြာခင်အချိန်အတွင်းမှာဆိုလို့ရှိရင်နှစ်သက်ကိုကျူးဆုံးမှာဖြစ်ပါတယ်။ဒီနေ့ညမှာကျွန်တော်တို့ဖခင်သခင်ရဲ့အဖယေရှုကိုအားပါရချီးမွမ်းရင်းနဲ့ရေတွက်ရင်းနဲ့ကျွန်တော်တို့တို့ကချီးမွမ်းကြပါစို့။ယေရှုကဘလာတော်မှာကြီးမြတ်လဲကြီးမားလာလဲဆိုတာကိုကျွန်တော်တို့ကအောက်မေ့ရင်းနဲ့ဒီတစ်ခါချီးမွမ်းနိုင်ပွင့်အတွက်အားလုံးကိုသခင်ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်နန်းနန်းအာယုံလင်းချေဟိုကောင်းကင်တမဝမ်းမြောက်ပျော်ရွှင်ခြင်းခံစားရတောင်ပေါ်ရှုံမြောင်ဖြစ်ပါစေတောင်အောင်မြေပြန့်ဖြစ်ပါစေကိုရောပြရဲ့မြစ်တာမြောင်းလေးချင်းရှိပြီညာချိန်တကောင်ရန်ဖြစ်ပါစေအဖပါရရဲ့အရေးအောင်မှာမြိန်သာပျော်ရွှင်ချမ်းသာခံစားရအစဉ်ပြေနေသည်ဖြစ်ပါစေကခဲနေသည်ဖြစ်ပါစေကိုယ်တော်ဖျားရဲ့မြေတားလုံးအောင်ရဲ့နေပါလေဒီနေ့အဖရဲ့ကျေးဇူးကဘာလို့မှကြီးနေလဲအဆင်ပြေနေသလားအဆင်မပြေနေသလားသူ့ရဲ့ကျေးဇူးတော်ကတော့သူ့ရဲ့မေတ္တာတော်ကတော့အဆင်မြဲရှိလျက်တည်မြဲနေပါတယ်ဆက်လက်ပြီးတော့မှကျွန်တော်ချီးမွမ်းရအောင်ညာအချိန်တကောင်ရန်ဖြစ်ပါစေအဖဖရားရဲ့အရေးအောင်မှာရင်သပျော်ရွှင်ချမ်းသာအန်သာယာအဆင်ပြေနေသည်ဖြစ်ပါစေKen ni ni pye pese kuro pya ye nyeta lo la ye ni o pa kuro a sin chi mami nai sakana nai ma chi mwa ye ko ma
ုတ်ပါတယ်ဒီနေ့အဖဖရားတဲ့ယေရှုတော်မေတ္တာတော်ဟာရိုးမဟုတ်ပါဘူးအလွန်ကြီးမြတ်လာပါတယ်အလွန်ပင်ထူးမြတ်လာပါတယ်ကျွန်တော်တို့ထိုယေရှုတော်မေတ္တာတော်အပေါင်းကယနေ့တိုင်အောင်ကျွန်တော်တို့ခံစားပါတယ်နိုင်စက္ကန့်တိုင်းချီးမွမ်းယူလေမကုန်ပါဘူးဒါကြောင့်မလို့နောင်လာမယ့်နေ့ရက်တွေမှာလည်းနှစ်သစ်တွေမှာလည်းကျွန်တော်တို့ထိုယေရှုတော်တွေရှိနေမယ်ဆိုတာကိုယုံပါသလားကျောင်းပါတယ်ဖခင်သခင်ရဲ့ခြေဆုတော်ကိုအောက်မေ့ရင်နဲ့ကိုတော်ရှိနေဆိုတဲ့ခြင်းနဲ့ဆက်လက်ပြီးတော့မှချီးမွမ်းကြပါစို့ဒီနေ့ကျွန်တော်တို့တခါတလေကြားတဲ့ခြင်းတွေရှိပါတယ်စိတ်မကောင်းတာတွေရှိပါတယ်ဒါပေမဲ့လည်းကိုတော်ရှိနေဆိုတဲ့ခြင်းနဲ့ကျွန်တော်တို့ဆက်လက်ပြီးချီးမွမ်းရင်းနဲ့ခွာယူကြပါစို့သုံးဆန်းခြင်းတွေကိုဣသယလေခေပြေတဲ့နာမယာတေချုံတွေလေအရာရာဘူပိုင်တာသူကိုယ်တော်ရှိနေလေခစားရဒုက္ခတွေတော်သူပြည့်ရှင်ခေတရားတွေတည်ချင်ပြီအပေါ်မေလို့ဒါကြောင့်မို့တင်းရဲ့နန်းကမောင်းနေပါသားဝေဝါးနေပါသလားကိုယ်ဖက်သခင်ကသွားလိုက်ပါဖက်သခင်ကကျွန်တော်နဲ့အတူရှိမယ်ဆိုလို့ရှိရင်တော့ဟန်လာမယ့်ရာတွေကိုမှုဆရာမလိုပါဘူးကိုတော်ရှိနေပါတယ်ဆက်လက်ပြီးချီးမွမ်းကြပါစို့တရားတည်းကြည်ချမ်းပြီးအပေါ်မေလို့ကျေးဇူးတော်ကြောင့်ဒါနာမဲ့နေ့ရက်ကာလအတွက်ကျွန်တော်တို့မှုဆရာမလိုပါဘူးကျေးဇူးတော်ကိုသာလေချီးမွမ်းပြီးတော့မှရှေ့သူဆိုင်ရင်နဲ့ကောင်းချီးမင်္ဂလာများစွာကိုနှစ်သစ်ထဲမှာအစတကွာတင်ပိုက်ရင်နဲ့ဖခင်သခင်တွေ့တာ၍အသုံးပြုလျက်ကောင်းချီးပေးပါစေအာမင်ခုချိန်မှာကျွန်တော်တို့တမန်ကျမ်းစာဖတ်ခြင်းအဖြစ်အတူတကွာဝိညာဉ်ခွန်အားယူကြပါစို့နှုတ်ကပတ်တော်မြတ်ကိုဦးဆောင်ဖတ်ကြားသွားပေးမယ့်သူကတော့သာသောဂေဘရီယယ်ဆန်နစ်ဖြစ်ပါတယ်အခုအချိန်မှာဖျားရှင်နှုတ်ကပတ်တော်ကိုဖျက်ဖို့အချိန်နိုင်ဖြစ်ပါတယ်။နှုတ်ကပတ်တမန်ကျမ်းစာကိုဖတ်ရှုဖို့ရန်အတွက်ယောရှုမဆာအခန်းကြီး၁အငယ်၁မှ၉ကိုအားလုံးအတူတကွာဖတ်ရဖို့ရန်ဖိတ်ခေါ်ပါတယ်။ထာဝရဖျားဤကျွန်းမောရှေသည်အနှိမ့်ဆရောက်သောနောက်မောရှေလက်ထောက်နှုတ်ဤသားယောရှုအားထာဝရဖျားကငါဤကျွန်းမောရှေသည်အနှိမ့်ဆရောက်လေပြီတို့ဖြစ်၍တင်းနှင့်တင်းလိုက်ပါတော့ဤလူအပေါင်းတို့သည်ယခုထ၍ယော်ဒန်မြစ်တစ်ဖက်တို့ကူးကြလောဤဒရီလအမျိုးသားတို့အားငါပေးတော်ပြီကိုဝင်စားကြလောမောရှေအားငါဂတိရှိသည့်အတိုင်းတင်းတို့နင်းသမျှသောမြေကိုတင်းတို့အားငါပေးမည်
တော်ကြီးမှဆ၍လေဗနွန်တောင်တိုင်းအောင်၎င်းဥဖရမြစ်ကြီးမှဆ၍ဟိတ်တီပြည်တလျှောက်လုံးပါလျက်နေဝင်ရဖက်ပင်လေကြီးတိုင်းအောင်၎င်းတင်းတို့နှင့်အပိုင်အခြားဖြစ်ရမည်တင်းအသက်တည်တည်ကာလပတ်လုံးတစ်ရှိမှအဘေသူမြမခံမရက်နိုင်ရာမောရှင်နှင့်အတူငါရှိတကယ်တို့တင်းနှင့်အတူငါရှိလိမ့်မည်ငါသည်တင့်ကိုမဆုတင့်ကိုပြည့်၍မထားအာယူ၍ရည်ရည်ချင်းရှိလော့ဘိုးဘေးတို့အားပေးမိဟုငါကျိန်ဆူတော်ပြီကိုတင်းဒီဤလူတို့အားဝေ၍အမွေပေးရမည်လို့ဖြစ်၍ငါဤကျုံမောရှိမာထသောတရားအတိုင်းကြည့်မိဟုစောက်ရှောက်ခြင်းကအာယူ၍ရည်ရည်ချင်းရှိလော့ကျန်စလီသည်များတို့၌အောင်မြင်မိအကြောင်းတရားလမ်းတို့လိုက်လော့လျာဘက်လဝဲဘက်တို့မလွဲနှင့်ထိုပညာတိကျန်စာ၌ရည်သည်များအတိုင်းကြည့်မိဟုသောရှောက်ချင်းအလို့ငါကျန်းစာကိုမဖတ်မယူပဲမနေနိညာမပြက်တိရှုဖျူရမည်သူပြုနေတင်းဒီအကြံထမြောက်၍အောင်မြင်လိမ့်မည်တင့်ကိုငါမှသာဒီမဟုတ်တော့အာယူ၍ရေးရေးချင်းရှိတော့မကြောက်နှင့်စိတ်မပြင်းနှင့်သွားလေရရ၌တင်းဤဖျားတခင်သာရဖျားရှိသည်ဟုမိတ်တော်မူ၏ဖတ်ရှုတော်သူရောက်စီပေါ်၌ဖျားတခင်သူ၏တိုင်၍ကောင်းချီးပေးပါစေအာမင်ဆက်လက်ပြီးတော့မှအင်္ဂလိပ်ဘာသာအပြင်နှုတ်ကပတ်တော်မြတ်ကိုကြားနာခံယူရအောင်နှုတ်ကပတ်တော်မြတ်ကိုဖတ်ကြားသွားပေးမယ့်သူကသာသောဂျိုဆက်ဖောက်ဆန်နဲ့ဖြစ်ပါတယ် Hello everyone, now I'm going to recite Joshua chapter 1 verses 1 to 9 Now after the death of Moses, the servant of the Lord, it came to pass that the Lord spake unto Joshua, the son of Nun, Moses' minister, sayingMoses, my servant, is dead. Now therefore arise, go over this Jordan, thou and all this people unto the land, which I do give to them, even to the children of Israel. Every place that the sole of your foot shall tread upon, that have I given unto you, as I said unto Moses.From the wilderness and this Lebanon, even unto the great river, the river of Euphrates, all the land of the Hittites, and unto the great sea toward the going down of the sun, shall be your coast. There shall not any man be able to stand before thee all the days of thy life. As I was with Moses, so I will be with thee. I will not fail thee, nor forsake thee.Be strong and of a good courage, for unto this people shalt thou divide for an inheritance the land, which I swear unto the fathers to give them. Only be thou strong and very courageous, that thou mayest observe to do according to all the law, which Moses my servant commanded thee.Turn not from it to the right hand or to the left, that thou mayest prosper whithersoever thou goest. This book of the law shall not depart out of thy mouth, but thou shalt meditate therein day and night, that thou mayest observe to do according to all that is written therein. For then thou shalt make thy way prosperous, and then thou shalt have good success. Have not I commanded thee? Be strong and of a good courage. Be not afraid, neither be thou dismayed. For the Lord thy God is with thee, whithersoever thou goest. Blessed are you all. Amen.အခုချိန်မှာသားတွေအားလုံးရဲ့ဂုဏ်တော်ချီးမွမ်းတန်ကိုကြားနာပြီးတော့မှခွန်အားယူကြရအောင် I don't know about tomorrow I just liveAhead
the golden stairs I climb. Every burden's getting lighter, every cloud is silver light. There the sun is always shining, there no fear will dim the eye. At the ending of the rainbow, where the mountain touched the sky, ပြီးတော့မှကျမတို့အခုချိန်မှာဆွတ်တောင်းခြင်းအပြင်အထံတော်တို့တိုးဝင်ခြင်းကကြရအောင်အထူးဆွတ်တောင်းခြင်းကိုဦးဆောင်စားပေးမဲ့သူကတော့သာသောဂျောရှုဝါဆန်နဲ့ဖြစ်ပါတယ်အထူးတကားတလုံးတဝတဲ့ဖြင့်ဆွတ်တောင်းကြပါစို့ကောင်းငင်ဘုံ၌ရှိတော်မူသောမြတ်တော်ရှင်ဖခင်သခင်ဒီနေ့ချိန်တိုင်းကိုပြည့်စုံပေးတဲ့အတွက်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါရကိုတော့ဒီနေ့ကိုယ်ဖခင်သခင်ရဲ့ပို့ဆောင်ပေးမှုကြောင့်ဒီနေ့တားလုံးတပတ်တားလုံးတလတားလုံးနဲ့အထူးသဖြင့်ဒီနေ့တားလုံးကိုယ်ဖခင်သခင်ရဲ့ကျေးဇူးတော်မေတ္တာတော်ရိပ်အောက်မှာအသက်ရှင်ခွင့်ရလို့ကျေးဇူးတင်ပါရကိုတော့ဖခင်သခင်ဘေးရဲ့နေပေါင်းမျိုးစုံရှိခဲ့ပါတယ်ဒီနေ့သူစွာပင်စိတ်အလိုမကျခဲ့တော့နေရများစွာလည်းရှိခဲ့ပေမဲ့လည်းကိုယ်ဖခင်သခင်ကမပြောင်းလဲသောမေတ္တာနဲ့သူအစင်အမြဲတည်သောယေရှုတော်နဲ့ကျွန်တော်တို့ကိုချစ်ပြီးတော့မှရပ်ပထားတဲ့အတွက်လည်းယေရှုတော်ပေါင်းကိုချီးမွမ်းပါရကိုတော့ရှေးဦးစွာတတော်တပြီးတော့မှပလာတော့အပြစ်အာနဲ့ချက်အလုံးစုံကိုရှေးတော်မှအပြစ်ဝင်ချက်တမ်းမှန်ပါရကိုတော့ဒါတို့ရဲ့အပြစ်တွေကိုကိုယ်ဖျက်သခင်ခွင့်လွှတ်ပေးသနာတော်မှာမိအကြောင်းဆုတောင်းတယ်လို့သူတပါးဒီလည်းမိမိပေါ်မှာပြုခဲ့သောအပြစ်များကိုချွတ်နှောင်ခြင်းမရှိဘဲနဲ့ပြန်လဲပြီးတော့မှခွင့်နိုင်စေဖို့လို့ငါကိုယ်ဖျက်သခင်မဆပါမိအကြောင်းဆုတောင်းပါရကိုတော့ဖခင်သခင်ရှေးဦးစွာဆုတောင်းလို့ဒီအရာမှာဒီနေ့ကိုယ်ဖခင်သခင်ပြုလို့တော့အစီအစဉ်တော့လဲလက်ဝဲတို့ဆုတောင်းစကားအနံ့မာရကိုတော့ဂျေဇုတော်ပေါင်းကိုချီးမွမ်းတဲ့ကိုယ်ဖခင်သခင်ရဲ့ပို့ဆောင်ပေးမှုကြောင့်လဲဒီနေ့ကြားတဲ့ကုန်တော်ချီးမွမ်းတန်တွေဟာလဲကျွန်တော်တို့ရဲ့ခန္ဓာစိတ်ဝိညာဉ်အတွက်ဝိညာဉ်ရွှေလန်းခြင်းနဲ့တကွာဝိညာဉ်ရဲ့နဲ့နဲ့တော့အစာကိုခံစားရတော့လဲဂျေဇုတင်မာရကိုတော့သူနိဒုဇောပင်ကိုရဖျားသခင်ကြားတဲ့နှုတ်ကပတ်တော်များကိုလည်းကိုရဖျားသခင်လက်ဝဲတို့စကတ်တဲ့အနန္တေကိုတော့သူနိဒုဇောပင်နှုတ်ကပတ်တော်ကိုဝင်ငါမဲ့ဆမ်မာကြီးကိုလည်းကောင်းချီးပန်းတော်မူပါဘုံတော်ချီးမွမ်းခြင်းများနဲ့ဆုတောင်းခြင်းများနှုတ်ကပတ်တော်ဖတ်ဆွခြင်းများကိုလည်းဥဆောင်ကားကြတော်တမန်ကိုလည်းကိုရဖျားသခင်ယေရှုတင်မာရကိုတော့
အစီအစဉ်ကိုပြုလုပ်တဲ့အခါမှာကိုတော့အစမှလည်းဆိုနိုင်အောင်ဦးဆောင်ပြီးတော့မှပါဝင်ဆက်ကပ်ပေးတဲ့ဆရာကြီးမင်းနဲ့ဆရာကြီးမင်းကိုလည်းကိုရဖျားသခင်ကောင်းချီးပတနာတော်မမီအကြောင်းဆုတောင်းပါတယ်ကိုတော့ဒီနေ့တို့ရဲ့ကြိုးစားမှုတွေဟာမိမိရဲ့ခန္ဓာအဖြစ်မဟုတ်ဘဲနဲ့တရှင်တော်ဝိညာဉ်တော်ရဲ့မဆမှုကြောင့်တော်လေးဖြစ်တယ်ဆိုတော့ကိုယုံကြည်ပါတယ်ကိုရောဖျားသခင်လက်ခံလျက်တွေ့မြင်ရပါတယ်ကိုရောဂျေဆုရဲ့ဘာကိုချီးမွမ်းပါတယ်ကိုရောဆလတ်ရွေးလက်ကိုဖျားသခင်ဆုတောင်းတဲ့အခါမှာအာတတယောဖြင့်တက်ရောက်ပြီးတော့မပါဝင်ကြတော့မိသားစုဝင်တွေဆွေမျိုးများနဲ့ဓမ္မမိတ်ဆွေများအရရမှရှိတော့ဓမ္မမိတ်ဆွေများအားလုံးတက်ရောက်ဖျားသခင်တတိယလက်ဆုတောင်းပါတယ်တရှင်တော်ဝိညာဉ်တော်ရဲ့နေရာယူခြင်းအဖြစ်တရှင်တော်ဝိညာဉ်ရဲ့အုပ်ဆိုးခြင်းအဖြစ်ကိုရဖျားသခင်ရဲ့ဖွင့်ပြခြင်းကိုနားလည်နိုင်စေဖို့လို့ငါဖြစ်ကြောင်းကိုယုံကြည်လျက်ဆုတောင်းပါရကိုတော့ဆက်လက်၍လည်းမာဆာလျက်အဆုံးထိုင်အောင်ကိုရဖျားသခင်အတူပါရှိမယ်ဆိုတာကိုလည်းယုံကြည်လျက်ဆုတောင်းပါရကိုတော့ဆက်လက်ပြီးတော့မှဆုတောင်းတဲ့အခါမှာမြန်မာနိုင်ငံတော်ကြီးတို့လည်းကိုရဖျားသခင်တတိယလျက်ဆုတောင်းပါရကိုတော့ကျွန်တော်တို့ညစဉ်ညတိုင်းဟာဒီလိုမျိုးစီစဉ်ကိုပြုလုပ်ပြီးတော့မှမြန်မာနိုင်ငံတော်ကြီးကိုကောင်းချီးပေးလျက်ဆုတောင်းပါရကိုတော့ဒီနေ့ကျွန်တော်တို့ကပ္ပာကြီးဟာဆိုလို့ရှိရင်နောက်ဆုံးတော့ကာလာကိုနိမိပြတဲ့ကြောင့်မလို့ခင်းဆိုးသောကာလာတွေကိုကြော်ဖြတ်ရပါတယ်။ကပ္ပာကဆိုးလေးနဲ့လည်းတွေ့ကြုံရပါတယ်ကိုရော။သို့တော်လည်းကိုရဖျားသခင်ကကျွန်တော်တို့ကိုချစ်ပြီးတော့မှခွဲကပင်းနေတော့လည်းကျေးဇူးတင်လို့မြန်မာနိုင်ငံတော်ကြီးကလည်းကိုရဖျားသခင်ဆက်လက်ပြီးတော့မှလက်ဝဲထဲမှာထားပြီးတော့မှကိုရဖျားသခင်ရဲ့အလိုတော်အတိုင်းပြည့်ပင်နေတယ်ဆိုတာကိုယုံကြည်လျက်အလိုတော်ကိုဝန်ခံပါတယ်ကိုရော။ကိုရဖျားသခင်သာလင်းမြန်မာနိုင်ငံတော်ကြီးကိုကောင်းချီးပေးလျက်ရှင်လွတ်တော်မူပါကိုရဖျားသခင်ဒီနေ့ကြုံတွေ့ရတဲ့အရာတွေဟာဝမ်းနည်းစရာကောင်းလာပါတယ်နိလန့်တွေပျောက်ဆုံးနေတယ်လို့လည်းခံစားရပါတယ်ကိုရောသို့တော်လည်းကိုရဖျားသခင်စီမာဘာမှမတတ်နိုင်ဘူးဆိုတာမရှိသလိုထမရလန်းဟာအစဉ်မြဲပြင်ဆင်လျက်ရှိတယ်ဆိုတာကိုယုံကြည်လျက်ကျွန်တော်တို့ဒီဆက်လက်ပြီးတော့မှပန်းသုံးတိုင်တို့အရောက်ပြေးနိုင်စေဖို့လို့ငါမာစပါမိအကြောင်းဆွတောင်းပါရကိုတော့နိုင်ငံကိုအုပ်ချုပ်ပွေးရန်အတွက်လက်ခွဲခံထားတဲ့ကောင်ဆောင်များကိုကောင်းချီးပေးနာရမှုပါသူနည်းသူစွာပင်မြန်မာနိုင်ငံချင်းမှာဖြစ်ပွားလျက်ရှိသောကိုဗစ်ရောဂါပိုးနှင့်တကွရောဂါပိုးဖြစ်သောအိုမီခရွန်ဆိုတဲ့ရောဂါတလဲကိုရဖျားသခင်ဒါလည်းမာစပါမိအကြောင်းဆွတောင်းပါရကိုတော့ကိုရဖျားသခင်ဒါလည်းကိုင်းတွေတော်မမိအကြောင်းဆွတောင်းပါရကိုတော့ရောဂါပိုးကိုခံစားနေစားတော့သူများကိုလည်းကိုရဖျားသခင်ကုသပေးတော်မူပါထိုရောဂါကိုလည်းအားသောကွန်ဆိုက်ပြီးတော့မှကုသပေးနေကြတဲ့ဆေးဝင်များအလုံးကိုလည်းကိုရဖျားသခင်အတူပါရှိလျက်နိုင်ပြပါမိအကြောင်းဆုတောင်းနေကိုရောဖျားဒီနေ့မြန်မာနိုင်ငံတော်ကြီးမှာကိုရဖျားသခင်ရဲ့တရင်ကောင်းကိုရဖျားသခင်ရဲ့အလင်းစကားကိုတီးပေါ်ရန်အတွက်အလွန်ပင်အရေးကြီးတဲ့ကာလပင်ဖြစ်ပါတယ်ကိုရောဒါကြောင့်မလို့ကျွန်တော်တို့အားလုံးကိုအသုံးပြုတော်မူပါအမောင်နိုင်ချိန်ဝင်ခြင်းမဟုတ်ပဲနဲ့အလင်းနဲ့ချိန်ဝင်ခြင်းအဖြစ်အလင်းကိုလင်းစင်နိုင်လို့သူများဖြစ်စေဖို့လို့ငါမဆပါမိအကြောင်းဆုတောင်းပါတယ်ကိုရောထို့နည်းတူစွာပင်ဒီနေ့ဟာဆိုလို့ရှိရင်ကျွန်တော်တို့2023ရဲ့နောက်ဆုံးသောနေ့ဖြစ်ပါတယ်နောက်ဆုံးသောညဖြစ်ပါတယ်ကိုတော့ဒါကြောင့်မလို့လာမယ့်နှစ်2022ကိုကြိုးစားသွားအဖြစ်ကျွန်တော်တို့အတူတူကိုပြင်ဆင်တဲ့အခါမှာမိမိရဲ့အလိုဝတ္တရားအဖြစ်ပြင်ဆင်ခြင်းမဟုတ်ဘဲနဲ့တကယ်ပဲတရှင်ဝိညာဉ်တော်ရဲ့ဖွင့်ပြခြင်းကြောင့်ကျွန်တော်တို့ဒီအတ္တတော်ကိုခံစားခြင်းနဲ့တကွခရစ်တော်အဖြစ်ကျွန်တော်တို့ဒီအတ္တဘဝတ္တကိုပြန်လည်ခြင်းကိုခံယူပြီးတော့မှတရှင်တော်ဝိညာဉ်တော်ရဲ့ပို့ဆောင်ခြင်းနဲ့တခြင်းအတိုင်းကျေးဇူးတော်အောက်မှာအသက်ရှင်နေပါမိအကြောင်းဆုတောင်းပါရကိုရောကျေးဇူးတော်ဘောင်းကိုချီးမွမ်းနေကိုရဖျားဆက်လက်ပြီးတော့မှဆုတောင်းပါရကိုရောကျွန်တော်တို့မြန်မာနိုင်ငံတော်ကြီးမှာရှိတဲ့အသက်တော်များအားလုံးတည်းတတိယလည်းဆုတောင်းပါရကိုရောအသက်တော်ဟာခရစ်တော်ရဲ့ကိုယ်ခန္ဓာဖြစ်တည်နေအညီဓမ္မမိတ်ဆွေအတီးတီးတို့နဲ့လက်တွဲပြီးတော့မှအမှုတော်ဆောင်ရတဲ့အခါမှာတော်လကောင်းလက်တွဲလောလောတဲ့အခါမှာတော်လကောင်းတညွတ်ထိုင်နေဖြစ်စေပါမိအကြောင်းဆုတောင်းပါရကိုရောဒီနေ့သင်ကွဲခြင်းများမဖြစ်စေဘဲနဲ့ခရစ်တော်၌စီးဆုံးခြင်းခရစ်တော်၌ညွတ်ခြင်းများနှင့်ဖြင့်နောက်လာမယ့်နှစ်သက်မှာလည်းအကောင်းဆုံးအမှုတော်များထဲမှာပါဝင်နိုင်ပါမည်အကြောင်းလဲအတွက်တော်များအားလုံးကိုတတိယလည်းဆုတောင်းပေးလိုပါရကိုရောဆက်လက်၍ကောင်းချီးပေးပါမည်ကြောင့်ဆုတောင်းတယ်တကြီးရဲ့အိုမြောက်လည်းကိုရဖျားသခင်ကောင်းချီးပေးတနာရမှုပါအထူးသဖြင့်ကျွန်မစုကကိုရဖျားသခင်ပေးတနာရမှုပါထို့နည်းသူစွာဖြင့်လူငယ်များကိုလည်းပဲဖတ်သခင်တတိယလက်ဆုတောင်းပါရကိုရောဒီလိုမျိုးခေတ်ကာလမှာဘဝတက်လန်းတွေပိတ်နေတဲ့ဆိုတော့ခင်ယူချက်နဲ့အတူဝမ်းနဲ့ကြေကွဲရပေမဲ့လည်းခရစ်တော်နဲ့တော်လာတော့သူတို့ဟာလည်းချင်းများမယိုင်မလဲပဲနဲ့ညီချင်းနဲ့ရှေ့ဆက်နေပါမိအကြောင်းဆုတောင်းပါရကိုရောဒီနေ့ညကျွန်တော်တို့ပြုလက်အစီအစဉ်နဲ့အားလုံးကိုရဖတ်သခင်အတူပါရှိလက်ဆွေတို့တော်မူပါအချင်းတွေတိုင်းကိုကိုရဖတ်သခင်လက်ဝဲတို့တာဆုတောင်းစကအနန္တကိုရောဘာလို့လဲဆိုတော့နှုတ်ကပတ်တော်မှာပြောတဲ့အတိုင်းပဲခရစ်တော်ကလောကကိုအောင်နေဆိုတဲ့အတိုင်းကျွန်တော်တို့လည်းဤလောကကိုအောင်မြင်ပြီးတော့မှလောကမှာပဲဘဏ္ဍာကိုဆုရှင်မဟုတ်ဘဲနဲ့ကောင်းကင်မှာလည်းသာရဘဏ္ဍာကိုဆုစီခြင်းအဖြစ်နောက်ဆုံးသောကာလကျွန်တော်တို့ကိုချီဆောင်တဲ့အခါမှာကောင်းကင်နိုင်ငံမှာတရဖူများကိုလည်းခရစ်ဖျားသခင်တင်ပိုက်ပြီးတော့မှအောင်မြင်သောတရားကိုပိုင်ဆိုင်ရပါမည်အကြောင်းဆုတောင်းပါရကိုရော
အောင်လာမဲ့နေ့ရက်ကာလတွေကြားထဲမှာရှေ့ဆရာမဲ့အခါမှာဒီနေ့လောကကိုမြည်ဝဲခြင်းမဟုတ်ပဲနဲ့ထရဖျားကိုသားနဲ့အစဉ်အမြဲမြည်ဝဲကိုးစားပြီးတော့မှရှေ့ဆက်ပြီးတော့မှအသက်ရှင်နိုင်ပါမည်အကြောင်းလဲဆုတောင်းပါတယ်ကိုရောကျေးဇူးတော်အပေါင်းကိုချီးမွမ်းတယ်ကိုရောတော်တော်သမီးတို့ရဲ့ဒီနေ့ညအစီအစဉ်ကိုပြုလုပ်တဲ့အခါမှာအင်တာနက်နိုင်မှာကိုလည်းပြပြခင်ကောင်းချီးပေးလို့ကျေးဇူးတင်ပါတယ်မိမကိုလည်းကိုရောပြပြခင်ကောင်းချီးပေးလို့ကျေးဇူးတင်ပါတယ်wifi line မှာကိုလည်းပြပြခင်ကောင်းချီးပေးလို့ကျေးဇူးတင်ပါတယ်ကိုရောအားလုံးတို့လည်းကျေးဇူးတော်အပေါင်းကိုချီးမွမ်းတယ်ကိုရောနောက်လာမယ့်နှစ်နောက်လာမယ့်လနောက်လာမယ့်အပတ်တွေနောက်လာမယ့်နေ့ရက်တွေအချိန်တိုင်းတိုင်းကိုလည်းကိုရောပြပြခင်သည်ကျွန်တော်တို့အတွက်အကျဉ်းစီရှိနေတယ်ဆိုတော့ကိုလည်းယုံကြည်လျက်လက်ခံလျက်အလိုတော်ကိုဝန်ခံလျက်ဆူတောင်းလေးဆက်ကပ်ပါလေကိုရောတတော်တမီတို့ရဲ့အစီအစဉ်နဲ့တကွနောင်လာမက်နှစ်အစ်အတွက်တော်လကောင်းဒီနေ့ကျွန်တော်တို့အစီအစဉ်မှာပါဝင်နေကြသောဒါများတမီများနဲ့တကွလာရောက်ပြီးတော့မှကြည့်ရှုလက်ခွင့်ရကြသောဓမ္မမိတ်ဆွေများအားလုံးတို့လည်းလက်ဝဲတို့ဆူတောင်းဆက်ကပ်အနန္တနဲ့ခါမှာအသက်ရှင်တော်မူသောတပါးကြီးတော်သားတော်သခင်ရှိခရစ်ဖျားဤမြတ်တော်မဟာနာကိုပြု၍ဆူတောင်းဆက်ကပ်အနန္တမိုက်ဖျားသခင်အာမင်
အာယူရွေသာပန်းတိုင်တို့လှမ်းပါဆိုတဲ့ကောင်းစဉ်အပေါ်မှာကျမတို့အတူတကွဆင်ခြင်ပြီးတော့မှဝိညာဉ်ခွန်အားယူကြရအောင်ယောရှုမစာခန်းကြီးတဲ့အငယ်ကိုသင်ကိုငါမထားသည်မဟုတ်လို့အာယူရွေရဲရင်ခြင်းရှိလို့မကြောက်နဲ့စိတ်မပြတ်နဲ့သွားလေရရ၌သင်အပြားသခင်ထာဝရဘုရားရှိသည်ဟုမိန့်တော်မူ၏ဒီစကားဟာဘုရားသခင်ကယောရှုကိုပြောတဲ့စကားဖြစ်တယ်ဆိုတာကျမတို့အားလုံးသိကြပါတယ်ဟုတ်ပါတယ်အဲ့ဒီအချိန်ကဆိုလို့ရှိရင်တော့ယောရှုအဖို့ဖခင်လိုလဲအားကိုးရတယ်သူ့ကိုလဲတောက်လျှောက်ဦးဆောင်လာတဲ့မောရှေကခေါ်တော်မူခြင်းခံရပြီးတော့အချိန်ဖြစ်တယ်လို့ညစွာသောဣသရေလလူမျိုးတွေကိုအသက်ငယ်ငယ်ဖြစ်တဲ့ယောရှုကဦးဆောင်ရမှာဖြစ်တဲ့အတွက်ကြောင့်သူ့အတွက်ကတော့စိုးရိမ်ထိတ်လန့်စရာဖြစ်ပါတယ်ဒီအရာကိုဘုရားသခင်ကောင်းကောင်းသိတယ်ဒါကြောင့်မလို့အစကတည်းကလည်းဘုရားသခင်ကယောရှုကိုပြောထားပြီးသားမကြောက်နဲ့စိတ်မပြတ်နဲ့မဆိုးရိမ်နဲ့ငါဟာတင်းနဲ့အတူရှိတဲ့တင့်ကိုအလင်းစွန့်ပြည့်ရမထားဆိုပြီးတော့မှရှေ့မှာလဲအချင်းချင်းပေါ်ပြပေးသားဖြစ်တယ်။ဘာလို့ဖို့ပဲလို့တလဲ။ဖယားသခင်မိတ်မာထားတဲ့ပညတ်တော်အတိုင်းပဲဖယားသခင်မာကြတဲ့အတိုင်းလောက်ဖို့ပဲဖြစ်တယ်ဆိုတာကိုလည်းပဲဖယားသခင်ကအတိအလင်းညွန်ကြားထားပြီးသားဖြစ်ပါတယ်။ဒါကိုမမေ့ဖို့ပဲဒါကြောင့်မလို့ဘုရားသခင်ကယောရှုကိုထပ်ပြီးတော့တတိပေးတာဖြစ်တယ်။တင့်ကိုငါမာထားသည်မဟုတ်လို့မာထားပြီးသားမဟုတ်ဘူးလားလို့ပြောနေတာဖြစ်တယ်။အာယူ၍ရဲရင်ချင်းရှိဖို့ပဲဖြစ်တယ်။ဘာမှကြောက်စရာမလိုဘူး။ဘာမှစိုးရိမ်စရာမလိုဘူးဆိုပြီးတော့မှခွန်အားပေးထားပါတယ်။မကြောက်နဲ့မစိုးရိမ်နဲ့ဆိုတဲ့စကား။ဘာဖြစ်လို့ဘုရားသခင်ကအဲ့လိုပြောတယ်လဲ။ဘုရားသခင်ကသူနဲ့အတူရှိပြီးတော့မှအားလုံးတာဝန်ယူသွားမှာမို့လို့ဖြစ်တယ်။ယောရှုနဲ့ပတ်သက်ပြီးတော့မှကျမတို့စင်ချင်ခွန်အာယူစရာတွေအများကြီးရှိပါတယ်။အဲ့ဒီထဲကမှအကြောင်းအရာတစ်ခုနဲ့ကျမဆက်လက်ပြီးတော့မှဝေငါခွန်အားပေးချင်ပါတယ်။အကယ်၍ကျမတို့ကယောရှုမဆာအခန်းကြီး3ကိုကြည့်မယ်ဆိုလို့ရှိရင်တော့ဘုရားသခင်ကယောရှုနဲ့ဣသရေလလူမျိုးအားလုံးအပေါ်မှာပထမအဦးဆုံးအကြိမ်ပြုတဲ့အံ့ဩဖွယ်နမိတ်လက္ခဏာအကြောင်းအရာကိုတွေ့ရမှာဖြစ်ပါတယ်။ဟုတ်ပါတယ်ကျမတို့ကြည့်တဲ့အခါမှာအပိုင်ငယ်လေးမှာဆိုလို့ရှိရင်ဗာပြောထားသလဲဆိုတော့တစ်တာတော့နောက်ကိုသူတို့လာရမှာဖြစ်တယ်ဗာဖြစ်လို့လဲဆိုတော့စံစာမှာဖော်ပြထားသည့်အတိုင်းအီလန်းတို့တင်တို့ဒီတစ်ခါများမလိုက်ကြသေးဘူးလူအပေါင်းတို့အားမာထားကြ၏လို့ဖော်ပြထားသည့်အတိုင်းပါပဲယောရှုနဲ့ဣသရေလလူမျိုးတွေရှစ်ဆက်သွားရမယ်။လမ်းဟာသူတို့တစ်ခါမှမလိုက်ဘူး၊တစ်ခါမှမမြင်ဘူး၊တစ်ခါမှမတွေ့ကြုံဘူးသောလမ်းကြောင်းတွေဖြစ်တယ်။ဟုတ်ပါတယ်မိတ်ဆွေတို့။မကြတော့သောအချိန်အနည်းငယ်အတွင်းမှာကျမတို့ဟာနှစ်သက်တဲ့ကိုလည်းရောက်သွားမှာဖြစ်ပါတယ်။မနှက်ဖန်နှစ်ရက်သက်ဆိုတာကဘယ်လိုမျိုးလဲကျမတို့မမြင်ဘူးသေးပါဘူး။ကျမတို့မလမ်းဘူးသေးပါဘူး။တိတိကျကျကျမတို့ပြောလို့မရပါဘူး။ဒါကြောင့်မလို့မလိုက်ဘူးသေးတဲ့လမ်းမလျှောက်ဘူးသေးတဲ့လမ်းကိုကျမတို့ကလျှောက်ရမဲ့သူတွေဖြစ်တဲ့အတွက်ကြောင့်ဘယ်သူမဆိုစိုးရင်ပူပန်ကြမှာပဲဖြစ်ပါတယ်။ဒါပေမဲ့ယောရှုကဣသရေလလူမျိုးတွေကိုသူကဗမာထားတယ်လေ။အဲ့ဒါကိုကြည့်လိုက်ခြင်းအပြင်သူ့ရဲ့အသက်တာမှာဘာနဲ့ပြည့်နေတယ်လဲဆိုတာကိုကျမတို့ခံမနိုင်နဲ့နော်။သူဗာပြောတယ်လေဆိုတော့ယောရှုကလည်းသင်တို့သည်ကိုတန့်ရှင်းစေကြလော့အကြောင်းမူကားနှက်ပြန်နေ၌ထာဝရဘုရားသည်အံ့ဖွယ်သောအမှုတို့ကိုသင်တို့တွင်ပြုတော်မူမည်ဟုလူများတို့အားမှားထားလေ၏တဲ့ယောရှုကဘာပဲမှားထားသလဲအသင့်ရှိဖို့ပဲမှားထားတာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့မနှက်ဖန်နေမှာထာဝရဘုရားကအံ့ဖွယ်သောအမှုကိုပြုမှာမို့လို့ဖြစ်တယ်။ဒါကြောင့်မိတ်ဆွေတို့နေ့တဲ့အတွက်မနှက်ဖန်အတွက်မမြင်ရသေးသောနေ့ရက်တွေအတွက်လုံးဝမစိုးရိမ်ပါနဲ့ယောရှုသူ့ရဲ့လူတွေကိုသူပြောပါတယ်ဘာပြောသလဲကိုတန့်ရှင်းစေပါတဲ့အသင့်ပြင်ထားပါပဲပြောတာဖြစ်ပါတယ်ဖယားပြုတ်ပေးမဲ့အံ့ဩပွဲသောအရာအယံကြီးလွန်းတဲ့အတွက်ကြောင့်အဲ့ဒီအရာကိုခံယူဖို့အတွက်ပဲပြင်ထားပါလို့မာတာဖြစ်ပါတယ်ဖျားပေးမဲ့အရာကအရန်ကိုတန့်ရှင်းတဲ့အတွက်ကြောင့်ဒီနေ့ကိုအသက်တာကိုတန့်ရှင်းအောင်ပဲနေပါဆိုပြီးတော့တူမာထားတာဖြစ်ပါတယ်။ထိုနည်းတူစာပဲမိစေတို့သခင်ယေရှုခရစ်တော်ကလည်းကျမတို့အယောက်စီတိုင်းကိုမှားထားပြီးသားဖြစ်ပါတယ်။ရှမတ်သက်ခရဝင်အခန်းကြီး6အငယ်34မှာထို့ကြောင့်နှက်ဖန်နေအဖို့မစိုးရိမ်ကြနဲ့
နတ်ဖြန်နေသည်တင့်အဖို့စိုးရင်လိမ့်မည်ယခုနေ့၌ရှိသောမကောင်းမတင့်သောအရာသည်ယခုနေ့ဖို့လောက်ပေ၏ဆိုပြီးတော့မှသခင်ယေရှုခရစ်တော်ကလည်းကျွန်ုပ်တို့ကိုမှားထားပြီးသားဖြစ်ပါတယ်ကျွန်မတို့ကဘာဖြစ်ထားဖို့ပဲလို့တလဲယောရှုကသူ့လူတွေကိုတန့်ရှင်းအောင်နေပါလို့ပြောတဲ့အတိုင်းသခင်ယေရှုခရစ်တော်ကကြတော့ကျွန်မတို့အယောက်စီတိုင်းကိုမှားထားတာကမဿဲခန်းကြီး6အငယ်33မှာဖယားသခင်၏နိုင်ငံတော်နှင့်ထောက်မချင်းတရားတော်ကိုရှေ့ဥစွာရှာကြလော့နောက်မှထိုအရာများကိုထပ်၍ပေးတော်မူလက်တန်းတဲ့ဒါပဲမင်းတို့မနှက်ဖန်သားဖို့အတွက်ငွေကိုများများရှာထားပါယာထုတွေများများရှာထားပါလို့သခင်ယေရှုခရစ်တော်မမပါဘူးဒါပဲမှာပါတယ်ယောရှုသူ့လူတွေကိုမနှက်ဖန်ဖယားသခင်ပြင်ဆင်ပေးမဲ့အော့အော့ပွေသောအမှုတွေတွေ့ရဖို့အတွက်ကပြင်ရမယ့်အရာကကိုကိုကိုတန့်ရှင်းစေဖို့ပဲယေရှုခရစ်တော်ကလည်းပဲမနှက်ဖန်အတွက်ဖခင်အသင့်ပြင်ဆင်ထားပြီးတော့အော့ပွဲအမှုအရာတွေကိုတွေ့ရဖို့အတွက်ကကိုဟာဖခင်သခင်ရဲ့နိုင်ငံတော်နဲ့ထောက်မချင်းတရားတော်ကိုရှေးဦးစွာရှာထားဖို့ပဲပြင်ဆင်ထားဖို့ပဲဖြစ်တယ်ဆိုတာကိုလည်းဒီအရာအပြင်ကျွန်မတို့ဆင်ခြင်နိုင်တယ်နောက်ပြီးတော့မှမိတ်ဆွေဖခင်သခင်ကလည်းယောရှုကိုခေါ်ပြီးပါပြောတယ်လေငါသည်မောရှင်နှင့်အတူရှိတဲ့ကဲ့သို့သင်နှင့်အတူရှိသည်ကိုဣသရေလအမျိုးသားအပေါင်းတို့သည်သိကြမည်အကြောင်းသူတို့မျက်မှောက်၌သင်ကိုယနေ့ငါချီးမြှင့်ဆပြုမည်လို့ပြောပါတယ်မိစေတို့ယနေ့သင်အတွက်သီးသန့်ဘုရားသခင်စကားပြောနေပါတယ်အခုနှစ်သက်အစမှာသင်ကိုစပြီးတော့မှဘုရားသခင်ဆက်လက်ပြီးတော့မှချီးမြှင့်နေပြီဖြစ်တယ်လူအများရှိမှလူအများတကယ်ပဲသိမြင်ဖို့အတွက်သင်ကိုအခုကတည်းကစပြီးတော့ချီးမြှောက်နေပြီဖြစ်တယ်။ဟာလေလုယာ။စပြီဆိုကတည်းကအရှိန်နဲ့ဆက်သွားဖို့ပဲဖြစ်တယ်ဆိုတာကိုဖော်ပြတယ်လို့အကယ်၍အာယုံဦးတဆဆိုလို့ရှိရင်တော့နေဟာတဖြည်းဖြည်းနဲ့မြင့်တက်လာဖို့ပဲရှိတယ်ဆိုတာကိုဖော်ပြတာဖြစ်တယ်။ဒါကြောင့်မလို့ကျမတို့ရှေ့လာမယ့်နေ့ရက်ဟာဆုံးယုတ်သွားဖို့မဟုတ်ဘူး။မြင့်တက်သွားဖို့ပဲရှိတယ်ဆိုတာကိုလည်းပဲဒီအရာအဖြစ်ကျမတို့အယောက်စီတိုင်းကိုလည်းပဲပြောနေပါတယ်ဆိုတာကိုလည်းပဲဒီတိတ်တန့်စကားနဲ့အလုံးဝန်ခံသိရှိစေချင်ပါတယ်။အကယ်၍ကျမတို့ကအပိုက်ငယ်ကိုကနဲ့ဆက်ခွန်အထိဖတ်မယ်ဆိုလို့ရှိရင်တော့ကျမတို့ဆက်လက်ပြီးတော့မှသူတို့ကန်တဖက်ကိုရောက်သွားတဲ့အကြောင်းတွေ့ရမှာဖြစ်ပါတယ်။အဲ့ဒီအချိန်တုန်းကဆိုလို့ရှိရင်သူတို့ကသွားမယ့်နေရာကဖယားသခင်ပို့မယ့်နေရာကဘယ်နေရာလဲဆိုတော့ယေရီခေါမြို့ဖြစ်ပါတယ်။မိတ်ဆွေတို့ထိုနေ့တူစားပဲဒီတိုင်းနေ့တိုင်းကျမတို့သွားနေတာကဖယားသခင်ပြင်ဆင်ပေးတဲ့ပန်းတိုင်စီတို့ကျမတို့သွားနေကြတဲ့သူတွေကြီးပဲဖြစ်ပါတယ်။ဒါကြောင့်မလို့ဖယားသခင်ပြင်ဆင်ပေးတဲ့ပန်းတိုင်ကိုရောက်ဖို့အတွက်ကျမတို့ကကိုယ်ခွန်အားနဲ့သွားမယ်ဆိုလို့ရှိရင်တော့ဘလို့မှရောက်နိုင်မှာမဟုတ်ဘူး။ဘာဖြစ်လို့လဲဆိုတော့အတားအဆီးတွေကအရမ်းများလို့ဖြစ်တယ်။ဖယားပြင်ဆင်ပေးတဲ့ပန်းတိုင်ကိုကျမတို့ကသွားနိုင်ဖို့အတွက်ဘသူစီကအာယူရမလဲဆိုတော့ဖယားစီကပဲအာယူရမှာဖြစ်ပါတယ်။ယနေ့ကျမတို့ဖယားထားပေးတဲ့ပန်းတိုင်ကိုကျမတို့ရောက်ဖို့အတွက်ကကျမတို့ဘသူစီမှာအာယူရမလဲ။ဖယားစီကအာယူမှဖယားထားတဲ့ပန်းတိုင်ကိုကျမတို့ရောက်နိုင်မှာဖြစ်ပါတယ်။ဒီအချက်ကအတိတ်ကအချက်ပဲဖြစ်ပါတယ်။အခုလဲကျမတို့ယောရှုကိုကြည့်။ယောရှုနဲ့ဣသရေလလူမျိုးတွေအလုံးဟာအယေရိခေါမြို့ကိုသူတို့ကကောင်းကောင်းမွန်မွန်ရောက်နိုင်တယ်။ပါအတားစီမှမရှိဘူးလားအတားအစီရှိတယ်နော်အတားစီအထက်ထက်ထက်ကပထမဦးဆုံးအတားအစီကိုပဲဒီနေ့ကျမပြောသွားမှာဖြစ်ပါတယ်အဲ့ဒါကပါလေယေရိခေါမြို့ကိုသွားဖို့အတွက်ယော်ဒန်မြစ်ကခြားထားတာဖြစ်တယ်နောက်ပြီးတော့မှအဲ့ဒီကာလအချိန်ဆိုလို့ရှိရင်စပားရိယာကာလအချိန်တဲ့စပားရိယာကာလအချိန်ဆိုလို့ရှိရင်ယော်ဒန်မြစ်ရဲ့သဘောတဘာဝအရာကအမြဲတမ်းသူကကန်တရှောင်းလုံးအထိရှန်လေတဲ့သူတို့ကိုထားပေးတဲ့ယေရိခေါမြို့စီကိုသွားမဲ့ပန်းတိုင်ဟာတဘာဝတရားအရာကြည့်မယ်လူရညာအရာကြည့်မယ်ဆိုလို့ရှိရင်တော့မသွားသင့်သောအချိန်ပါအဲ့ဒီကာလကိုအထုသဖြင့်ရှောင်ရမယ့်အချိန်ပါဘာဖြစ်လို့လဲခြားထားတဲ့ယော်ဒန်မြစ်ကြီးကဆုတ်ယုတ်သွားတာမဟုတ်ဘဲနဲ့ရေအရန်ရှန်တဲ့အချိန်ကာလဖြစ်နေလို့ဖြစ်တယ်သို့တော်လည်းဖယားသခင်ကသူတို့ကိုသွားပါဆိုတဲ့အခါကျတော့လူအနေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့ဘလို့မှမဖြစ်နိုင်တဲ့အချိန်ဖြစ်တယ်။ဒါပေမဲ့ယော်ဒန်မြစ်နားကိုရောက်တဲ့အခါမှာပရိညာသစ်တာကိုထားတဲ့ယေဘရဟိတုကယော်ဒန်မြစ်နားကိုရောက်ပြီးတော့မှသူတို့ရဲ့ခြေပွားဟာရှန်နေတဲ့ရေကိုနင်းလိုက်တဲ့အချိန်မှာတဲ့
မြင့်ညာကစီးလာတော့ရေကတန့်သွားတယ်တဲ့။ဇာရတံမြို့နားမှာရှိတဲ့အာဒံမြို့တိုင်အောင်မြေကပုံပုံကြွားလက်နေတယ်တဲ့။တက်လောက်ကြဲကြဲဝန်းဝန်းလမ်းမရှိလို့ကတော့မဖြစ်ဘူး။ဘာဖြစ်လို့လဲဣသရေလလူမျိုးတွေကအယံများလို့ဖြစ်တယ်။ဘသူသိလဲဖယားသိတယ်။ဒါကြောင့်ဖယားသခင်ကအားလုံးအတွက်အကောင်းဆုံးပြင်ဆင်ပေးတာဖြစ်တယ်။အဲ့ဒီရေကိုစီးစေတဲ့ရှံစေတဲ့အရာဖြစ်တဲ့မြင့်ညာဘက်ကစီးလာတာကိုလည်းချက်ချင်းရက်သွားစေရုံမကပဲနဲ့တောတုံအိုင်ကိုစီးတဲ့ရေကိုလည်းအကုံအစင်ပြက်စေအောင်ကိုဘသူလုပ်လဲဆိုတော့ဖယားသခင်လုပ်တာဖြစ်တယ်။အဲ့ဒါနဲ့ကျဲတဲ့လမ်းကြီးဖယားသခင်သူတို့ကိုပြင်ဆင်ပေးတယ်။အဲ့ဒီဖယားပြင်ဆင်ပေးတဲ့အယံကိုကျဲဝန်းတဲ့လမ်းပေါ်မှာသူတို့တွေဟာအေးအေးဆေးဆေးနဲ့ရှောက်ရုံပဲ။ဘဲကိုရှေ့ရှုပြီးတော့ရှောက်တယ်။ဖယားပြင်ဆင်ပေးတဲ့ပန်းတိုင်ဖြစ်တဲ့ရေရွခေါမျိုးတို့ရှေ့ရှုပြီးသူတို့ရှောက်သွားတာဖြစ်တယ်။သူတို့ရှောက်လို့မရောက်မချင်းတဲ့ပရိညင်သစ်တာထမ်းတဲ့ယစ်ပရောဟိတ်တွေကမြစ်အလယ်မှာမြေပေါ်၌မြဲမြံစွာနင်းထားတယ်တဲ့။အာမခံချက်အပြည့်ရှိတာဖြစ်တဲ့စိတ်ချလက်ချတာရှောက်ဣသရေလလူမျိုးတွေကောင်းကောင်းမွန်မွန်နဲ့ဟိုဘက်ကမရောက်သေး၍ဒီ project တွေကလုံးဝနေရာကနေမရွှေ့ဘဲနဲ့ရပ်ပေးနေတာဖြစ်တယ်။ပရိရှင်တစ်တာထားတဲ့ရစ် project တွေကအေးဒီမြစ်အလယ်မှာရပ်နေတာကဘသူ့အတွက်လဲ။အပိုက်ငယ်ဆက်လေးမှာစပြောတဲ့အတိုင်းပဲလူများတို့သည်ယော်ဒန်မြစ်ကိုကူးအံ့သောငါဆိုပြီးတော့မှဖော်ပြထားတာဖြစ်တယ်။ဒါဆိုလို့ရှိရင်ပရိရှင်တစ်တာထားတဲ့ရစ် project တွေကမြစ်လယ်ကောင်မှာခြင်လင်းပြီးတော့မှရပ်တဲ့အရာတွေဟာဘသူ့အတွက်လဲ။ဣသရေလလူမျိုးတွေအားလုံးဘုရားသခင်ပြင်ဆင်ပေးတဲ့ပန်းတိုင်ဖြစ်တဲ့ယေရိခေါခနန်ပြည်ကိုရောက်ဖို့အတွက်ပဲဖြစ်တယ်။စိတ်ချလက်ချနဲ့ရောက်ဖို့အတွက်ဖြစ်တယ်။အဲ့ဒါနဲ့သူတို့ကနေပြီးတော့မှယေရိခေါမြို့ကိုရှေ့ရှုပြီးသွားတဲ့အခါမှာပန်းတိုင်ကိုသူတို့ရောက်သွားပါတယ်။ဒီအကြောင်းအရာကိုကျမတို့ကြည့်မယ်ဆိုလို့ရှိရင်တော့သင်ယူစရာတွေအများကြီးရှိတယ်။ယနေ့ကျမတို့လူသားတွေဟာဘုရားသခင်ပြင်ဆင်ပေးတဲ့ရွှေပြည်ကိုကျမတို့ရောက်ဖို့အတွက်အပြစ်ဆိုတဲ့စီးချထားတဲ့အရာတွေရှိပါတယ်။ကျမတို့မရောက်အောင်တားထားတဲ့ရေရှိပါတယ်။အဲ့ဒီရေကိုပယ်ဖြတ်ဖို့အတွက်ဣသရေလလူမျိုးတွေမစွမ်းနိုင်ပါဘူး။ယေရိခေါမြို့ကိုသွားဖို့အတွက်အဲ့ဒီရေကိုလည်းသူတို့ကဖြတ်လို့မရပါဘူး။အဲ့ဒီအချိန်မှာအဲ့ဒီရေဟာပိုတော်မှရှန်နေတဲ့အချိန်ကာလဖြစ်တယ်။ဒါဆိုလို့ရှိရင်ဣသရေလလူမျိုးအတွက်ဘလို့မှမဖြစ်နိုင်တော့အရာဖြစ်တဲ့ဒါပေမဲ့ဣသရေလလူမျိုးတွေအလုံးရှောက်နိုင်ဖို့အတွက်ဗတိညင်တစ်တာကိုထမ်းတဲ့ယစ်ပရောဟိတ်တွေကိုဖယားသခင်ကရှေ့ကနေပြီးတော့တားခိုင်းတာဖြစ်ပါတယ်ယစ်ပရောဟိတ်တွေကလည်းပဲဖယားသခင်ခိုင်းတဲ့အတိုင်းဗတိညင်တစ်တာထမ်းပြီးတော့မှရှန်နေသောရေကိုတားပြီးတော့မှနင်းလိုက်တာနဲ့ညဉ့်ညာကနေစီးလာတဲ့ရေကရပ်သွားတယ်လို့ပဲအကျမတို့ကိုအတဆစ်ဖြစ်စေတဲ့အမင်္ဂလာထပ်ပေါ်လာတဲ့အရင်အမြစ်ကနေစပြီးတော့မှဖယားသခင်ကအလုံးကိုဖြတ်တောက်ပေးလိုက်တာဖြစ်တယ်။ဒုက္ခပေးတတ်တဲ့သောတုံအိုင်ကိုလည်းပဲသူကအကုံအစင်ဖြေရှင်းပေးလိုက်ပြီဖြစ်ပါတယ်။ဒီနေ့မိစေတို့ကျမတို့ဖယားသခင်ပြင်ဆင်ပေးတဲ့ကောင်းကင်ရွှေပြည်ကိုကျမတို့ရောက်ဖို့အတွက်ကျမတို့ခွန်အားနဲ့ဆိုရင်မဖြစ်နိုင်ပါဘူး။စူးစားလေလေခက်ခဲလေလေပဲဖြစ်တယ်နော်။ရှောက်ပါတော့မယ်။ဥတီပါတော့မယ်ဆိုမှမြေကြီးကပို့ပြီးတော့မှကြီးလာသလိုဖြစ်နေတာဒါပေမဲ့မစိုးရိမ်နဲ့ယနေ့ဖယားသခင်ကသူပြင်ဆင်ပေးတဲ့ပန်းတိုင်ကိုရောက်ဖို့အတွက်သူကလည်းပဲနီလန်းတွေပြင်ဆင်ပေးပါတယ်အဲ့ဒါဘသူလဲသခင်ယေရှုခရစ်တော်ပဲဖြစ်ပါတယ်ယောရှုခရစ်တုံးကပရိငင်တရားကိုထမ်းတဲ့ယစ်ပရောဟိတ်တွေလို့ဆိုပေမဲ့အခုကကြတော့သခင်ယေရှုခရစ်တော်ဖယားကပရိငင်တစ်တာဖြစ်လက်ယနေ့ချထားတဲ့မြေကြီးမှာလာပြီးတော့ရပ်ပေးပါတယ်ဟာလေလုယာသခင်ယေရှုခရစ်တော်စပီးလိုက်ရတနဲ့ကိုကလမ်းတွေအလုံးရှင်းသွားပြီဖြစ်ပါတယ်သခင်ယေရှုခရစ်တော်ကတော့ရပ်ပြီးပြီဖြစ်ပါတယ်လမ်းလည်းပွင့်ထွက်လာပြီဖြစ်ပါတယ်ကျမတို့အလုံးရှောက်နိုင်ဖို့အတွက်လမ်းကိုပြင်ဆင်ထားပြီးသားဖြစ်ပါတယ်လူတော်ကကျမတို့ဘာလုပ်ဖို့ပဲလို့တလေကောင်းကင်ကိုရှေ့ရှုပြီးတော့မှဖခင်ပြင်ဆင်ပေးတဲ့ပန်းတိုင်ကိုရှေ့ရှုပြီးတော့မှရှောက်ဖို့ပဲဖြစ်ပါတယ်ကျမတို့ကရှေ့ရှုပြီးတော့မှကျမတို့ရှောက်သွားဖို့ပဲမစိုးရင်လေကိုတော်ကတော့အပြစ်အဝတာဝန်ယူနေပြီဖြစ်ပါတယ်သူကမြဲမြံစွာရပ်ထားတာဖြစ်တယ်ကျမတို့အတွက်ဖွင့်ထားပေးသောလမ်းကိုသူမပိတ်လိုက်ပါဘူးသူပြင်ဆင်ထားပေးတဲ့ပန်းတိုင်ကို
မရောက်နေသေးသေး၍သူကလုံးဝမပိတ်ပါဘူးဆိုတာကိုလည်းဒီအရာအဖြစ်ကျွန်မတို့သိရတယ်။ဒါကြောင့်တမလွန်အတွက်ကျွန်မတို့စိုးရင်ဆရာမလိုတာဖြစ်တယ်။ဒီလောကကနေကျွန်မတို့စွန့်ခွာသွားပြီးသည်ရှိသောစိုးရင်ဆရာမလိုအောင်ကိုဘုရားသခင်ကယေရှုခရစ်အဖြစ်လမ်းကိုပိတ်ထားတဲ့မြည်ရီကိုသခင်ကိုယ်တိုင်ကမလုပ်ပေးသလဲ။သူကိုယ်တိုင်လာရပြီတော့မှလမ်းကိုဖောက်ထားပေးပြီးသားဖြစ်ပါတယ်လိုတာကကျမတို့ယုံယုံကြည်ကြည်နဲ့စိတ်ချလက်ချနဲ့အဲ့ဒီလမ်းပေါ်မှာရှောက်ဖို့ပဲဖြစ်ပါတယ်ဒီနေ့မိတ်ဆွေတမလွန်အတွက်တောင်မှဘုရားသခင်ပြင်ဆင်ပေးပြီးပြီဆိုတော့ဒီလောကထဲမှာကျမတို့နေထိုင်ဖို့အတွက်ဘုရားမပြင်ဆင်ဘူးလားပြင်ဆင်ပေးတာပေါ့မနှက်ဖန်ဘာဖြစ်မလဲကျမတို့ကြိုမသိပေမဲ့ကြိုသိတဲ့ဘုရားအားလုံးကြိုတင်ပြင်ဆင်ထားပြီးသားဖြစ်ပါတယ်ပြီးတော့မှသူလဲကြိုးပြီးတော့မှတာဝန်ယူပြီးသားဖြစ်ပါတယ်။လမ်းကြောင်းကိုလဲကြိုးပြီးပြင်ဆင်ထားပေးပြီးသားဖြစ်ပါတယ်။လိုတာကကျမတို့ဟာသူ့စီမှာအာယူပြီးသွားဖို့ပဲဖြစ်ပါတယ်။အကယ်၍ကျမတို့ဟာသူ့စီမှာအာမယူဘူးဆိုလို့ရှိရင်တော့ဘလို့မှမရဲရဲနိုင်ပါဘူး။ကြောက်နေမှာပဲဖြစ်ပါတယ်။စိုးရိမ်နေမှာပဲဖြစ်ပါတယ်။ဒါကြောင့်မလို့ကျမတို့ဟာကိုရောစီကအာကိုယူရအောင်။ကိုရောစီကအာယူတယ်ဆိုတာဘလို့မျိုးလဲ။ဒီမှာကြီးယောရှုတို့ဖယားနဲ့အမေမိတ်တဟာရပြုတယ်။ပြီးရင်ဖယားပြောရင်ပြောတဲ့အတိုင်းလုပ်တာဖြစ်တယ်။အခုနသူတို့ကယေရိခေါမြို့ကိုသွားဖို့အတွက်ခြားခြားတဲ့ရေကိုသူတို့ကနင်းချင်လို့ရှောက်နင်းပြီးသွားတာမဟုတ်ဘူး။ယောရှုခန်းချီ3အပိုက်ငယ်6ကနေ73ကိုဖတ်ရင်ဗာတိရတလဲဆိုတော့ဖယားသခင်ကကြိုတင်ပြောထားပြီးသား။ယေဘရဟိတေကပဋိညင်ထမ်းပြီးတော့မှအဲ့ဒီရေကိုနင်းတာနဲ့ကိုညဉ့်ညာရေကပြတ်ပြီးတော့မှပုံပုံကြွမယ်လို့ပြောထားပြီးသားဒါကိုကြည့်လိုက်တာနဲ့အဲ့ဒီအဖြစ်ပြက်ကရုပ်တရက်ဖြစ်လာတာမဟုတ်ဘူးဖယားသခင်ကအစကတည်းကသူတို့တီလို့တွေ့မယ်ဆိုတာကိုလည်းကြိုသိတယ်လို့သူတို့ကြော်ပြနိုင်ဖို့လဲလမ်းကြောင်းတွေပြင်ဆင်ထားပြီးသားဖြစ်ပါတယ်သူတို့ကလည်းပဲဖယားသခင်ရဲ့စကားကိုကြားတဲ့အတိုင်းဖယားသခင်ရဲ့စကားကိုနှလုံးသွင်းပြီးတော့မှအဲ့ဒီအတိုင်းလုပ်ဖို့ပြင်ဆင်နေတဲ့သူဖြစ်တယ်အဲ့ဒါကဘာကိုပြောတယ်လဲဆိုတော့ဖယားသခင်စီမအာယူခြင်းပဲဖြစ်ပါတယ်ထို့နည်းတူစွာပဲကျမတို့ကမနှက်ဖန်ရှောက်မဲ့ခြေလမ်းတွေဟာရန်သူမရှိတော့ဘူးလို့ပြောထားတာမဟုတ်ဘူးကျမ်းစာမှာဖယားသခင်ကယောရှုကိုပြောပြီးသားမစိုးရိမ်ဖို့ပဲပြောထားတာဖြစ်တယ်ရန်သူတို့တွေ့ရမှာပဲဆိုတာကိုလည်းသူဖော်ပြထားပါတယ်ပလူရန်သူမျိုးလေအပိုက်ငယ်30မှာသူအတိအလင်းပြောထားပြီးသားခါနနိလူဟိတ်တိလူဟီဝိလူဖေရဇိလူကိရကာရှိလူအာမောရီလူယေဘူးတိလူအဲ့ဒီရန်သူတွေကရှိတယ်ဆိုတာကိုပြောပြီးသားဒါပေမဲ့အဲ့ဒီရန်သူတွေရှိပေမဲ့ဖယားသခင်ကရှေ့ကနေပြီးတော့မှကြိုပြီးတော့မှနင်ထုတ်ရှင်းလင်းပေးမယ်ဆိုတာကိုလည်းပဲဖော်ပြထားတာတွေ့ရတာဖြစ်တယ်ဒါကြောင့်ကျမတို့လာမယ့်နေ့ရက်တွေမှာရန်သူမရှိဘူးလို့ပြောတာမဟုတ်ပါဘူးရှိပါတယ်ဘေးအန္တရာယ်တွေလည်းရှိတတ်ပါတယ်သို့တော်လည်းပဲကျမတို့နဲ့အတူရှိတော်မူသောအေမာနွေလသခင်ယေရှုခရစ်တော်ဘုရားကရှေ့ကနေကြိုပြီးတော့မှအဲ့ဒီရန်သူတွေကိုရှင်းရှင်းနင်ထုတ်ပေးဖို့ရှိတယ်ဆိုတာကိုကျမတို့ယုံကြည်စွာနဲ့တားဖို့ပဲဖြစ်ပါတယ်ဒါကြောင့်မလို့ကျမတို့မနှက်ဖန်ခြေလမ်းဖို့အတွက်လုံးဝမချောက်ပါနဲ့မစိုးရိမ်ပါနဲ့မသေးချတဲ့မနှက်ဖန်ရက်ပေါင်းများစွာရှိပေမဲ့သေချာစွာဖြင့်ဖယားသခင်အကောင်းဆုံးပြင်ဆင်ထားပေးပြီးသားဖြစ်တဲ့အတွက်ကြောင့်ဖယားစီကပဲအာယူရအောင်ဖယားသခင်နဲ့မိတ္တဟာရဖွဲ့ပြီးတော့မှဖယားသခင်ပြောတဲ့စကားကိုပဲကျမတို့တွေသည်တသွေမသိနားထောင်ရင်းနဲ့ပဲကျမတို့ဆက်ပြီးတော့မှသွားရအောင်ဒီလိုဆိုလို့ရှိရင်မနှက်ဖန်နေရတဲ့တွေဟာဖယားပြင်ဆင်ပေးတဲ့အောက်အောပွဲတော့အမှုကိုပဲတိတ်ကြုံခံစားရမှအမှန်ပဲဖြစ်ပါတယ်။ဒါကြောင့်မလို့ဖယားပြင်ဆင်ပေးတဲ့ပန်းတိုင်တို့ဖယားစီကခွန်အားကိုယူပြီးတော့မှအယောက်လန်းကြပါဆိုလို့အနေငယ်ဝေများတိုက်တွန်းခွန်အားပေးချင်ပါတယ်။ဖယားပြင်ဆင်ပေးတဲ့အောက်အောပွဲတော့အမှုကိုနေ့စဉ်နဲ့အမျှတွေ့မြင်ခံစားကြပါစေ။အာမင်။ဆက်လက်ပြီးတော့မှသားတွေရဲ့ကုံတော်ချမန်တန်ကိုကြားနာပြီးခွန်အားယူကြရအောင်This coming New Year, peace and joy, my Lord has
peace and joy my Lord has promised. Life has never been the same since I called on Jesus' name. When I made Him Lord and Savior, God's promises to claim. I remember in my prayers what the Bible God's word says, that in Christ I am the victor in bright or dreary days. I look forward to the new year. I look forward to the new year. Life so much better. Trusting Him, I've nothing to fear. Trusting Him, I've nothing to fear. Safe in life and then forever. Safe in life and then forever. Life has never been the same since I called on Jesus' name. Promises to claim. I remember in my prayers what the Bible God's word says, that in Christ I am the victor in bright or dreary days. By day I walk with Jesus. Blessings flow though life may be harsh. Blessings flow though life may be harsh. I have hope this coming new year. I have hope this coming new year. Peace and joy my Lord has promised. Peace and joy my Lord has promised. Life has never been the same since I call on Jesus' name. When I made Him Lord and Savior, God's promises to claim. I remember in my prayers what the Bible God's word says, that in Christ I am a victor in bright or dreary days. I look forward to the new year. For with Christ life so much better. For with Christ life so much better. Trusting Him I've nothing to fear. Trusting Him I've nothing to fear. Safe in life and then forever. Safe in life and then forever. Life has never been the same since I called on Jesus' name. ရှင်ဖဖရာကိုရရှင်ဖရာဒီကောင်းမြတ်တော်ဖရာဖြစ်ပါတယ်ကြီးမြတ်တော်ဖရာဖြစ်ပါတယ်နေဆာသာဝရတီတော်မူသောဖရာဖြစ်ပါတယ်ထို့ကြောင့်ကြီးမြတ်တော်ဖရာဤနာမတော်ကိုကြီးမြောက်ပါတယ်ကိုရရှင်ဖရာဤနာမတော်သည်ကဘာဆက်ဆက်ဘုံကြီး၍မင်္ဂလာရှိတော်မူပါစေသောအာမင်မြတ်တာတော်ရှင်ဖဖရာပြင်ဆင်ပေးသောဤချိန်၌ဤအတွက်ကျေးဇူးတော်ကိုချီးမွမ်းပါတယ်အဖာအဖဖေရသခင်ယနေ့ထက်ထစ်တိုင်းအောင်သာသမီတို့ကိုပို့ဆောင်သောကြောင့်ကျေးဇူးတင်ပါတယ်ဒီနေ့ရဲ့ဟာ2021ရဲ့နောက်ဆုံးသော
ညအချိန်ကာလလည်းဖြစ်ပါတဲ့အဖမကြတော့တော့အချိန်မှာ2020ထဲသို့သာသမီတို့အားလုံးဝင်ကြရမယ့်သူတွေဖြစ်ပါတဲ့အဖမနှက်ဖက်နေရဟာနေရသစ်တွေမှာနှစ်သစ်တွေမှာဘာဖြစ်မလဲသာသမီတို့မသိပေမဲ့ယနေ့ကိုတော့ရှိနေကြောင်းကိုသာသမီတို့သိစေသောကြောင့်ယေရှုတင်ပါတယ်မနှက်ဖက်နေရတွေဟာမရေရာမသေးချသလိုဖြစ်နေပေမဲ့ရေရာသေးချသောဖခင်သခင်ကြိုတင်ရှိနေခြင်းအတွက်ယေရှုတော်ကိုချီးမွမ်းပါတယ်အဖအာမခံချက်မရှိတဲ့နေရတွေများစွာဖြစ်ပေမဲ့အာမခံချက်အဖြစ်ပေးသောကိုတော်ရဲ့ပြင်ဆင်ပေးတဲ့လမ်းကြောင်းထဲမှာသာသမီတို့ရှောက်နေခွင့်ရရှိသောကြောင့်ယေရှုတော်ကိုချီးမွမ်းပါတယ်အဖဖခင်သခင်ယနေ့ခေါင်းကင်သို့ရောက်တဲ့လမ်းကိုလည်းဘလောက်ပဲပိတ်ဆို့မှုရှိပါစေယေရှုခရစ်အဖင်လမ်းကိုပြင်ဆင်ပေးပြီးဖြစ်တော်ကြောင်းဝိညာဉ်အတွက်သာသမီတို့ပူဆံမရှိ၍ယေရှုတင်တယ်ဝိညာဉ်အတွက်ပူဆံမရှိသည်သာမကယနေ့လောကမှာနေထိုင်အသက်ရှင်တဲ့ခါမှာလည်းပဲဘလို့ပဲအန္တရာယ်တွေဘလို့ပဲရန်သူတွေများပါစေကိုရောရှင်ဖခင်ကပဲရှင်းပေးနေမှာဖြစ်တဲ့အတွက်ကြောင့်ယေရှုတင်တယ်ကိုရောရှင်ဖခင်လမ်းကြောင်းတွေကိုဖွင့်ပေးသည်သာမကနေရတဲ့တိုင်းမှာကိုရောရှင်ဖခင်သည်အံ့ဖွယ်သောအမှုကိုပဲပြုပေးနေမှာဖြစ်တဲ့အတွက်ကြောင့်ယေရှုတင်တယ်ကိုရောရှင်ဖခင်ပြုပေးတဲ့အံ့ဩဖွယ်သောအမှုတွေကိုသာသမီတို့တွေဒီမြင်တွေ့ဖို့အတွက်ယခုအသက်တာကိုပြင်ဆင်တော်သူတာလင်ဖြစ်စေပါကိုရောရှင်ဖခင်စီကအားကိုပဲသာသမီတို့အမြဲယူတတ်ဖို့ရန်ဝိညာဉ်တော်ပြားမဆတော်မူပါဖခင်နဲ့အမြဲမိတ်သာဟာရဖွဲ့ရက်ဖခင်ပြောတဲ့စကားကိုအမြဲတမ်းကြားပြီးထိုအတိုင်းလိုက်လျှောက်ခြင်းအပြင်ကိုရော၌အာယူတော်သူများဖြစ်စေပါကိုရောရှင်ဖခင်ပြင်ဆင်ပေးသောကောင်းချီးမင်္ဂလာတွေကိုတင်ပိုက်ဖို့ပဲဖြစ်တယ်ဆိုတာကိုသာသမီတို့တွေသည်သိရပြီဖြစ်တဲ့အတွက်ကြောင့်ယေရှုတင်ပါတယ်အနေသာသမီတို့ဖခင်ထားပေးတဲ့ပန်းတိုင်ကိုဖခင်သခင်ရဲ့ခွန်အားနဲ့အရောက်လမ်းနိုင်ဖို့ဖခင်သခင်ဆက်လက်ပို့ဆောင်ခြင်းအတွက်ယေရှုတင်ပါတယ်အဖာဖမေဆာဖျားသခင်သာသမီတို့မနှက်ဖက်အတွက်မစိုးရင်ပါအဖအဘယ်ကြောင့်ဆိုတော့သာသမီတို့နဲ့အတူအေမန်နွေလသခင်ယေရှုခရစ်တော်ဖျားရှိနေသောကြောင့်ဖြစ်ပါတယ်အဖဒါကြောင့်မလို့သာသမီတို့တွေဒီဒီအရာကိုမမေ့ဖို့ပဲဝိညာဉ်တော်ဖျားအမြဲတမ်းသာသမီတို့ကိုနှိုးဆော်ပါမိအကြောင်းလဲအသက်တာကိုအနံပါတယ်စကပ်ပါတယ်အဖယနေ့သမီတို့နဲ့အတူဆုတောင်းကြကုန်တော်သူအယောက်စီတိုင်းအပေါ်မှာလဲဝိငင်တော်ဖျားဆက်လက်၍အလုတ်လုတ်ပြီးဘုရောရှင်ဖျားကြီးသောအမှုပြုပေးခြင်းကိုမနှက်ဖက်နေရတိုင်းမှာမြင်တွေ့ခံစားနိုင်ဖို့မာစာကောင်းချီးပေးသနာတော်မူပါမိအကြောင်းဆုတောင်းတဲ့အခါမှာအသက်ရှင်တော်မူသောကယ်တင်ရှင်ယေရှုခရစ်ဖျား၏မြတ်သောနာမကိုအမိပြုလျက်အလွန်ယိုသေစွာဖြင့်အတူတကွဆုတောင်းကြပါသည်ဖဖျားအာမင်ကောင်းကင်ဘုံ၌ရှိတော်မူသောအကျွန်ုပ်တို့၏အဖကိုယ်တော်ဤနာမတော်အားယုတ်တိလေးမြတ်ခြင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ပုံ၌ပြည့်စုံတကယ်သို့မြေကြီးပေါ်မှာပြည့်စုံပါစေသောအသက်မွေးလောက်သောအစာကိုအကျွန်ုပ်တို့အားနေ့ရက်အစဉ်တိုင်းပေးသနာတော်မူပါသူတစ်ပါးသည်အကျွန်ုပ်တို့ကိုပြမသောအပြစ်များကိုအကျွန်ုပ်တို့သည်လွတ်တကယ်သို့အကျွန်ုပ်တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရာတို့မလိုက်မပါစေဘဲမကောင်းသောအမှုအရာမှလည်းကယ်နှုတ်တော်မူပါအစိုးပိုင်သောအခွင့်နှင့်ပုံတကူအာနုဘော်တော်သည်ကဘာအဆက်ဆက်ကိုတော်၌ရှိပါ၏အာမင်ထာဝရဖျားသည်တင့်ကိုကောင်းကြီးပေး၍ဆောင်းမတော်မူပါစေသောထာဝရဖျားသည်တင့်၌မျက်နာတော်အလင်းကိုလွှတ်၍ကရုဏာကျေးဇူးပြုတော်မူပါစေသောထာဝရဖျားသည်တင့်ကိုမျောကြည့်၍ချမ်းသာပေးတော်မူပါစေသောအနန္တတကုရှင်ခမဲတော်ဖျားသခင်၏မြတ်တာတော်ကယ်တင်ပိုင်ရှင်သခင်ယေရှုခရစ်တော်ဖျား၏ကျေးဇူးတော်ဒုက္ခရှိသည့်အချိန်ဒုက္ခရှိစဉ်ကာလလမ်းပြပို့ဆောင်ကောင်းချီးပေးတော်မူသောတန်ရှင်သောဝိညာဉ်တော်ဘုရားထံတော်ပါမှလူတို့ကြံစီ၍မမီနိုင်တဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းသည်ဒီကနေ့ညဝုပြုကိုကွယ်ခြင်းမှပါဝင်ကြကုန်သောသူအယောက်စီတိုင်းပေါ်တွင်တော်၎င်း
ဆက်ဆိုင်သောမိသားစုပေါ်တွင်တော်၎င်းယခုမှစ၍ကာလအစဉ်အဆက်တည်ရှိတည်နေပါစေတည်းအာမင်